အမေရိကန်နိုင်ငံပန်ဆာဗေးနီးယားပြည်နယ်ရဲ့အကြီးဆုံးမြို့ဖြစ်တဲ့ဖီလာဒေးဗီးယားမှာတကားလာခေါက်လို့သွားဖွင့်ကြီးတဲ့အသက်16နှစ်အရွယ်ယောက်ျားလေးတဦးတနက်နဲ့ချက်ပေါင်းများစွာပြစ်ခတ်ခံခဲ့ရတယ်လို့ရဲတပ်ဖွဲ့ကပြောပါတယ်ဒါပေမဲ့အိမ်ထဲမှာအိမ်နေတဲ့သူ့ရဲ့ညီဝမ်းခွဲနှစ်ယောက်ကတော့ထိခိုက်ဒဏ်ရာရတာမရှိဘူးလို့ဖီလာဒေးဗီးယားရေမူကျုပ်စကော့စမော့ကသတင်းတောက်တွေကိုပြောပါရယ်သနတ်သမားဟာဧပြီ15ရက်နေ့ည12နာရီမထိုးခင်မိနစ်ပိုင်းလိုမှအဲ့ဒီအိမ်ကိုတကားခောက်ခဲ့တာဖြစ်ပြီးတကားလာဖွင့်တဲ့ဆယ်ကျော်သက်လူငယ်ကိုတနက်နဲ့6ချက်ပစ်ခဲ့တာဖြစ်ပါရယ်လူငယ်လေးဟာဝမ်းပိုင်နဲ့လက်မောင်းမှာကြည်စံတွေထိမှန်ခဲ့ပေမဲ့ဆေးရုံမှာအခြေအနေကောင်းနေတယ်လို့သိရပါရယ်သူရဲ့ညီဝမ်းခွဲနှစ်ယောက်ဖြစ်တဲ့9နှစ်အရွယ်ကလေးနဲ့9နှစ်အရွယ်ကလေးတို့ကတော့အန်တရဲမကြောက်ခဲ့ဘူးလို့ရဲတပ်ဖွဲ့ကပြောပါရယ်ဒီဖြစ်ရပြီးမှတန်းတရားရှိသူကိုရဲတပ်ဖွဲ့ကမဖော်ထုတ်နိုင်သေးတယ်လို့လက်နက်သိမ်းဆဲရမိထားတာလည်းမရှိသေးပါဘူး